မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထောင်းပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Photoshop နဲ့ပတ်သက်တဲ့သင်ခန်းစာလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Photoshop software လေးကျွန်တော်ဖွင့်လိုက်ပါတယ်အဲ့တော့ Photoshop software ထဲမှာကျွန်တော်ဒီမှာနမူနာအနေနဲ့ပြပေးဖို့ရာအတွက်ပုံလေးတွေဖွင့်ထားပါတယ်ဒါလေးကကျွန်တော်ကိုမေးထားတဲ့သင်ခန်းစာလေးတစ်ယောက်အတွက်လည်းဖြည့်ကြားပြီးသားဖြစ်အောင်ကျွန်တော်ကဒီသင်ခန်းစာလေးကိုလုပ်ပြပေးရခြင်းဖြစ်ပါတယ်အဲ့တော့သူမေးတာကသူကကျွန်တော်တို့ဖုန်းပေလေးရောင်းနေပေါ့နော်အဲ့တော့ဒီရဲ့ဖုန်းပေလေးတွေပုံလေးတွေကိုကျွန်တော်တို့ပရင်ထုတ်ချင်တာတဲ့အဲ့တော့ဒီပုံလေးတွေကိုကျွန်တော်တို့ကပရင်ထုတ်ပြီးတော့မှကျွန်တော်တို့ပြန်ပြီးတော့မှမျှဝေမှာပေါ့နော်အဲ့တော့ဒါလေးတွေကိုသူက A4 စာရွက်ထဲမှာတစ်ဖက်ကိုဒီပုံလေးကျွန်တော်တို့ဆယ်ပုံကျွန်တော်တို့ထုတ်ချင်တာဒါကိုကျွန်တော်တို့ဘယ်လိုမျိုးပြန်ပြီးတော့ပြုတ်လို့ရလဲဆိုပြီးတော့မေးထားတာလေးဖြစ်ပါတယ်အဲ့တော့ဒီသင်္ကန်းစာလေးအတွက်လဲကျွန်တော်တို့ပြန်ပြီးတော့မှဖြည့်ကြပြီးသားလေးဖြစ်အောင်ဒီသင်္ကန်းစာလေးမှာကျွန်တော်တို့အခုဒီရဲ့ပုံလေးဖုံးနဲ့ရိုက်ထားတဲ့ဒီပုံလေးတွေကိုကျွန်တော်တို့ A4 စာရွက်ထဲမှာဆယ်ပုံအနေနဲ့ဟိုဘက်ဒီဘက်ကျွန်တော်တို့ပြန်ပြီးတော့မှစီရယ်နီးလေးကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီပုံလေးတွေကိုကျွန်တော်ပြန်ဖြတ်ပြီးတော့မှအသေးကနေစပြီးတော့ခေါ်ပြပေးမယ်နော်အဲ့တော့ Photoshop ထဲမှာကျွန်တော်တို့ဓာတ်ပုံတွေဖွင့်ကျင်နေဆိုရင်တော့ကျွန်တော်တို့ File ထဲကနေပြီးတော့ဥပန်းစွာနဲ့ဖွင့်လို့ရတယ်ဒါမှမဟုတ် keyboard shortcut နဲ့ control နဲ့ o နဲ့ကိုနှိပ်ပြီးတော့လည်းခေါ်လို့ရပါတယ်ကိုယ်အဆင်ပြေတဲ့နည်းနဲ့ကျွန်တော်တို့ခေါ်ပါအဲ့တော့ကျွန်တော်တို့ဒီမှာ file ထဲကနေပြီးတော့ open ဆိုတာကိုသွားလိုက်တယ်သွားလိုက်တဲ့အခါမှာကျွန်တော်တို့ computer ထဲမှာကိုယ်သိမ်းထားတဲ့ဓာတ်ပုံရှိတဲ့နေရာကိုရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ desktop ပေါ်မှာတင်ထားတာဖြစ်တဲ့အတွက် desktop ဆိုတာလေးကိုယူလိုက်တယ်အဲ့ထက်ကနေပြီးတော့ကိုအသုံးပြုမဲ့ပုံလေးတွေကိုကျွန်တော်တို့ဖွင့်လိုက်ပါမယ်။ပုံလေးတစ်ပုံကိုဆက်လက်ပေးထားတယ်။နောက်ထပ်ပုံလေးပါတစ်ပြိုင်တည်းဆက်လက်ပေးခြင်းနဲ့ဆိုရင်တော့ keyboard ကနေပြီးတော့ control လေးကိုလက်ကဖိပြီးတော့ကလစ်တစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်။ပြီးရင်တော့ကျွန်တော်တို့ okay လေး open လေးနှိပ်ပေးလိုက်ပါမယ်။ open နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာဓာတ်ပုံလေးတွေကျွန်တော်တို့ရောက်လာပါပြီ။အဲ့တော့ကိုပြည့်ခြင်းတဲ့ပုံလေးတွေရောက်လာပြီ။ဒီပုံလေးတွေကိုကိုက print ထုတ်ဖို့အတွက် A4 စာရွက်ထဲမှာအစီအစဉ်တကျပြန်ပြီးတော့စင်ကြနာဖြစ်တဲ့အတွက်စာရွက်လေးအစ်တစ်ရွက်ကျွန်တော်တို့ခေါ်ပေးရမယ်။စာရွက်တွေခေါ်ခြင်းနဲ့ဆိုရင်တော့ file ထဲကနေပြီးတော့ new ဆိုတာနဲ့ခေါ်လို့ရတယ်။ keyboard shortcut နဲ့ control နဲ့အနေနဲ့နှိပ်ပြီးတော့လည်းခေါ်လို့ရမှာဖြစ်ပါတယ်။အဲ့တော့အခုဒီမှာတော့ file ထဲကနေ new ဆိုတာလေးနှိပ်လိုက်တယ်။နှိပ်ပြီးသွားပြီဆိုရင်တော့ဒီမှာ present ဆိုတဲ့နေရာလေးမှာ A4 စာရွက်ကိုရွေးချင်တာဖြစ်တဲ့အတွက် international paper လေးကိုရွေးပါမယ်။ပြီးရင်ကျွန်တော်တို့ဒီမှာ site ဆိုတဲ့နေရာလေးမှာ A4 လေးကိုရွေးပြီးတော့မှကျွန်တော်တို့ okay လေးနှိပ်လိုက်ပါမယ် okay လေးနှိပ်လိုက်ပါမယ် okay နှိပ်ပြီးသွားပြီဆိုရင်တော့ဒီဘက်ကပုံလေးတွေမှာကျွန်တော်တို့ကိုထည့်ပြီးတော့မှအသုံးပြုချင်တာဖြစ်တဲ့အတွက်ဒီပုံရဲ့ဘာဒန်လေးကနေပြီးတော့မောက်ရက်လက်ကလစ်လေးကိုဖိပြီးတော့အောက်ကိုဆွဲလိုက်မယ်ပြီးရင်ဒီပုံလေးကိုကျွန်တော်တို့ A4 စာရွက်ထဲကိုမောက်ရက်လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှချလိုက်ပါမယ်အခုဒါဆိုရင်တော့ဖုံးနေရတဲ့ဒီပုံလေးက A4 စာရွက်ထဲကိုရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့ဒီပုံလေးကမလိုအပ်တော့တာဖြစ်တဲ့အတွက်ခရော်လေးနဲ့ကျွန်တော်တို့ပိတ်လိုက်ပါမယ်။အဲ့တော့ဒီပုံလေးတော့ A4 စာရွက်ထဲကိုရောက်လာပြီ။အဲ့တော့ရောက်လာတဲ့အခါမှာဒီရဲ့ပုံလေးကိုကျွန်တော်တို့က A4 စာရွက်ထဲမှာဆယ်ပုံပြည့်အောင်စီချင်တာဖြစ်တဲ့အတွက်သူ့မှာကျွန်တော်တို့ပို့နေတဲ့အပိုင်းတွေမလိုအပ်တဲ့အပိုင်းတွေကိုဖြတ်ညက်ကတ်လောက်ယူရပါမယ်။အဲ့တော့ဖြတ်ညက်ကတ်လောက်ပြီးတော့ယူဖို့ရာအတွက်ကျွန်တော်တို့ဒီမှာ toolbox ကနေပြီးတော့ rectangle tool လေးကိုကျွန်တော်တို့ယူလိုက်ပါမယ်။ယူပြီးသွားရင်တော့ဒီမှာ၄ဒေါင်ကြကြလေးမောင်းရက်လက်ကလစ်လေးနဲ့ဖိဆွဲလိုက်ပါမယ်။ပုံလေးနဲ့ကွက်တီအညီညာလေးဖြစ်အောင်မောင်းရက်လက်ကလစ်လေးကိုဖိပြီးတော့ဆွဲလိုက်ပါတယ်။ဆွဲပြီးသွားပြီဆိုရင်တော့ဒီပုံလေးမှာကျွန်တော်တို့မလိုအပ်တဲ့အပိုင်းတွေကိုဖြတ်ချင်တာဖြစ်တဲ့အတွက် selection ကိုကျွန်တော်တို့ပြောင်းပြန်လေးလှန်ပေးရပါမယ်။အဲ့တော့ selection ပြောင်းပြန်လှန်ဖို့ရအတွက် keyboard က control ရဲ့ shift ရဲ့ i ရဲ့ကိုတွဲပြီးတော့နှိပ်လိုက်တယ်။ selection ကပြောင်းပြန်လေးလှန်သွားပါတယ်။ဒီလိုမျိုးလှန်သွားပြီဆိုမှ keyboard က delete နဲ့ဖြတ်ချလိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့လိုအပ်တဲ့အတွင်းထဲကအပိုင်းလေးပဲကျွန်တော်တို့ရမှာဖြစ်ပါတယ်။ဒါလေးပြီးသွားပြီဆိုရင်တော့ selection လေးပြန်ပြီးတော့ဖြုတ်ပါမယ် keyboard က control နဲ့ d ပါ control ရဲ့ d ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာ selection လေးကပြုတ်သွားတယ်အဲ့တော့ဒီလိုမျိုးလေးပြုတ်သွားတဲ့အခါမှာဒီပုံလေးကိုနေရာတွေရွှေ့ဖို့ရာအတွက်အခုလောလောဆယ်ကျွန်တော်တို့ selection ပေးတဲ့ toolu ဝင်နေတာဖြစ်တဲ့အတွက်ဒီပုံကိုရွှေ့လို့မရဘူးအဲ့တော့ toolbox ကကျွန်တော်တို့ move tool လေးကိုခေါ်ပါမယ်ဒီပုံလေးကိုကျွန်တော်တို့နေရာထားသူလေးပြင်လိုက်မှာဖြစ်ပါတယ်အဲ့တော့ပုံလေးကိုနည်းနည်းလေးကြီးပါမယ်ကြည့်ဖို့ရအတွက် keyboard က control နဲ့ t နဲ့ကိုနှိပ်ပြီးတော့ပုံလေးကိုကြည့်ပါမယ်။ထောင်လေးကနေပြီးတော့ shift နဲ့ order လေးနဲ့ကိုလက်ကပ်ပြီးတော့ပုံနည်းနည်းလေးအရွယ်အစားလေးကိုကြည့်လိုက်ပါမယ်။ကိုယ်စိတ်တိုင်းကြအရွယ်လောက်ရောက်ပြီဆိုရင်တော့ enter လေးခေါ်လိုက်ပါမယ်။ပြီးရင်တော့သူ့ကိုဒီဘက်ကိုပါ copy လေးပွားပါမယ်။copy ပွားခြင်းတဲ့အခါမှာ order လေးကိုလက်ကပ်ပြီး
ชกบาลกาพีบีรอจนรดีมาปงลีโอโฮเบดีแบบว่าเท่าไรมาเจ็บบาดเลยอากูด่าสวยจนรปงลีนับปงยาตัวไปไอ้เราปงนับปงยาตัวเรียกมาดีแบบเบมาจนรเลียบาลีสีบาดเลยไอ้เลียบาลีมานักูล้องสั่นละลีบีไลบามเอชกพีบีรอนักูล้องสั่นละบีไลเมพีบีตัวไปสวยเนาะดีปงลีดีอาลงว่าจนรสับบีรอมาดีอากูกอบีลีบวาไลเมชกลกาพีออเดลีว่าลกาพีบีรออันยิ่งใหญ่กอบีลีบวาไลเมปงนี่เลี้ยงกูลงจนเราสลับไปเลยบ้างไหมเชกูลักกาปีออดาเลียวลักกาปีบีรออันนี้ยาลิปเชียงกอบิลีบัวเลยบ้างไหมไอเราคู่ดีมาจนเราเซฟเชฟปงเนาะยาลายบ้างเนาะไอเราเซฟปงที่ยังกูว่าเลือกชนะเจเดียด้วยดีปงเลี้ยงดีแบบกับปงเลี้ยงสลับไปไหมเชกูลักกาปีบีรอก็เลี้ยงเท่าไหร่ไหมตุ้นนับปงลงเช้าชีลาวาเลยไหมไอเราดาเลียวเลี้ยดีลบไหมอันนี้ยาลิปเชียงออดาลีเนี่ยชินเนอร์ลักกาพีบีโรกอบิลีบัวอยู่เลยบัวไลเดียขามาที่มาดูว่าเซบงมาสั่งอุปเชนี่เลยเนเนลิปยามบีโรตีบีอามะไอ้เราเลียบาลีมาบ่ซงอ่ะเลียลิโอสลับไปทาเรพี่อ่ะเอาซงอ่ะเลียโอกะเลตวนไหนมั้ยกะเลนไหนได้ขามาชิโกลักกาพีบีกะเลนไหนบามั้ยถ้ามาดีเลียรีอารมณ์อ่ะจนเราตะไจเนี่ยสลับဝင်ตัวมาဖြစ်ပါတယ်အဲ့တော့အကောင်လုံးဆက်လက်ဝင်သွားပြီဆိုရင်တော့ဒီပုံတွေကမဆက်တဲ့အတွက်သေးချင်တာဖြစ်တဲ့အတွက် control နဲ့ to နှိပ်ပါတယ်နှိပ်ပြီးတော့ကျွန်တော်တို့ဒီပုံလေးကိုသေးလိုက်ပါမယ်ရှင်းတဲ့ order လေးနဲ့လက်ကဖိပြီးတော့ဘေးထောင်လေးကနေပြီးတော့အညီညာလေးဆွဲပြီးတော့ခြုံလိုက်ပါမယ်အခုဒါဆိုရင်တော့ကျွန်တော်တို့ပုံလေး10ပုံကျွန်တော်တို့စန့်သွားပြီဖြစ်ပါတယ်အဲ့တော့အညီညာလေးဖြစ်အောင်ပြန်ပြီးတော့ချိန်လိုက်မယ်ပေါ့နော်အဲ့တော့ဒါဆိုကျွန်တော်တို့ A4 စာရွက်ထဲမှာဒီပုံလေးတွေ7ပုံတော့ကျွန်တော်တို့ရလာပြီ။ဒါကရှေ့ဘက်အချမ်းလေးပေါ့နော်။အဲ့တော့နောက်ဘက်အချမ်းလေးမှာဒီဘက်ကပုံလေးပါကျွန်တော်တို့ထပ်ပြီးတော့လှုပ်ချင်တာဖြစ်တဲ့အတွက်ဒီပုံလေးကိုလည်းဒီလိုပဲသူ့ရဲ့ဘာဒန်လေးကနေမောင်ရဲ့လက်ကလစ်လေးကိုဖိဆွဲပြီးတော့ချမယ်။ပြီးရင်တော့ဒီပုံလေးကိုဒီထဲကိုဆွဲပြီးတော့ထည့်လိုက်ပါမယ်။ဒါလေးကိုပိတ်လိုက်တော့ပါမယ်။သူ့ကိုလည်းစောနာလိုပဲကျွန်တော်တို့ဖြတ်ရမယ်။ဖြတ်ဖို့ရာအတွက် rectangle tool လေးကိုကျွန်တော်တို့ယူလိုက်ပါတယ်။ဒီမှာကျွန်တော်တို့အညီအညာလေးဖြတ်မယ် selection ကိုပြောင်းပြန်လန်ပြီးတော့မလိုအပ်တဲ့ဘိုင်းတွေဖြတ်ပါမယ် control ရဲ့ shift ရဲ့ iron ရဲ့တွဲနှိပ်ပြီးတော့ selection ပြောင်းပြန်လန်နဲ့ delete နဲ့ဖြတ်ချလိုက်ပါမယ် selection ဝင်နေသေးတာဖြစ်တဲ့အတွက် control d ကိုနှိပ်ပြီးတော့ဖြုတ်ပါတယ်ပြီးရင်တော့ module လေးကိုကျွန်တော်တို့ခေါ်ပြီးတော့မှ df ပုံလေးတွေနဲ့အညီအညာလေးကျွန်တော်တို့ချိန်ပေးရပါမယ် control d ကိုနှိပ်ပါတယ်တောင်လေးကနေပြီးတော့ shift ကိုလက်ကပြီးပြီးတော့အညီအညာလေးချိန်ပေးလိုက်ပါမယ် enter လေးခေါ်ပါမယ်အဲ့တော့ဒီအောက်ကပုံတွေနဲ့ကျွန်တော်တို့ရောသွားမှာဖြစ်တဲ့အတွက်အောက်ကပုံတွေရဲ့လေယာဉ်တွေကိုတိတက်ပေါင်းထားလိုက်ပါမယ်။အကုန်လုံးကိုဆက်လက်ပေးတယ်။ရှစ်ကိုဖိပြီးတော့ဆက်လက်ပေးတာပါ။အဲ့တော့လေယာဉ်တွေပေါင်းချင်တယ်ဆိုရင်တော့ keyboard က control နဲ့ e နဲ့ကိုနှိပ်ပြီးတော့လေယာဉ်လေးတွေကိုပေါင်းထားလိုက်မှာဖြစ်ပါတယ်။အဲ့တော့အပေါ်ကပုံလေးကဒီပုံလေးပါ။ဒီပုံလေးကိုကျွန်တော်တို့ဒီမှာ order လေးကိုလက်ကဖိပြီးတော့ကျွန်တော်တို့မောင်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ပွားလိုက်ပါတယ်။ပြီးရင်ဒီပုံလေးနှစ်ပုံကိုဆက်လက်ပေးလိုက်ပါတယ်။ပြီးပြီးတော့အခုဒီမှာနောက်ထပ်ဆက်ပြီးတော့ကျွန်တော်တို့ပွားလိုက်ပါမယ်ဆက်ပြီးတော့ပွားလိုက်မယ်ဆက်ပြီးတော့ပွားလိုက်ပါမယ်မညီရဲ့ arrow key လေးနဲ့ချိန်လို့ရတယ်เนาะအပေါ် arrow key လေးနဲ့လိုက်ပြီးတော့လည်းချိန်လို့ရပါတယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာအကုန်လုံး7ပုံကွက်တိပွားပြီးသွားပြီအဲ့တော့ပွားထားတဲ့ဒီအပေါ်ကပုံတွေကိုလည်းအကုန်လုံးဆက်လက်ပေးမယ် control e နဲ့ပေါင်းလိုက်ပါမယ်ပေါင်းပြီးတော့ဒီမှာလေယာပေါက်မှာမျက်လုံးအဖွင့်ပိတ်လေးတွေရှိတယ်အဲ့တော့အပေါ်ကကောင်လေးကိုမျက်စိမိတ်ကြည့်လိုက်ရင်ဒါလေးကကျွန်တော်တို့ရှေ့ဘက်အချမ်းလေးဖြစ်မယ်အဲ့တော့ကိုက print ထုတ်ချင်တယ်ဆိုရင် control နဲ့ p နဲ့ကိုနှိပ်ပြီးတော့ control ရဲ့ p ရဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့ print setting ကိုကျွန်တော်တို့ခေါ်လိုက်လို့ရပါတယ်အဲ့တော့ကိုရဲ့ computer နဲ့ချိတ်ဆက်ထားတဲ့ printer လေးကိုရွေးပြီးတော့မှprint ထုတ်တာတော့ကျွန်တော်တို့ထုတ်တက်လောက်မယ်လို့ထင်တယ်เนาะအခုလက်ရှိကျွန်တော်က print ထုတ်ပြဖို့ရာအတွက် printer ချိတ်မထားသေးတဲ့အတွက် print ထုတ်ပြလို့မရဘူးဖြစ်နေလို့ပါအဲ့တော့အခုဒီမှာကိုချိတ်ထားတဲ့ printer လေးနဲ့ရွေးပြီးတော့မှ A4 စာရွက်လေးကိုရွေးပြီးတော့ကျွန်တော်တို့ photo paper နဲ့ထုတ်မှာဆိုလဲဒီဘက်ချမ်းလေးကိုအရင်ဆုံး photo paper လေးနဲ့ထုတ်လိုက်မှာဖြစ်ပါတယ်ထုတ်ပြီးသွားပြီဆိုရင်တော့ထွက်လာတဲ့ photo paper လေးကိုစောက်ထိုးပြန်ထည့်ပြီးတော့မှအခုဒီမှာအပေါ်ကဒီပုံလေးကိုမျက်စိပြန်ဖွင့်မယ်အောက်ကဒီပုံလေးကိုမျက်စိလေးပြန်မှိတ်ပြီးတော့မှဒီပုံလေးကိုကျွန်တော်တို့ကြောဘက်အချမ်းကနေလှန်ပြီးတော့ဆက်ပြီးတော့ထည့်လိုက်လို့ရသွားပါပြီ။ဒါဆိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်နော်။အဲ့တော့ဒီထဲမှာကိုကပရင်မထုတ်ခင်မှာစာရီဘာရီရေးကျင်တယ်လည်းပြောသေးတယ်။အဲ့တော့စာရီရေးကျင်တယ်ဆိုရင်တော့ဒီမှာတူပေါက်ထဲကနေပြီးတော့ TO ယူပါမယ်။TO ယူပြီးတော့မှကာဆာလေးချပါမယ်။
กาซาลีชาเลยบ้าไหมกาซาชาบีดอบิสุนอ่ะดีบอมาพังยังเนี่ยยังเนี่ยลิชิเดไอ้เราดีเนี่ยลิมากูใจเนี่ยแต่เดยังเลี้ยวดีเนี่ยมาแทบีดอมาจันโอรุซาลีดิจิลุยาวาเร่ที่แบบเบลีมาจันโอรุกูใจเดพังจะใช้ของพังลุยาวาเร่ไอ้เรากูว่ามีมาพังเนี่ยจีมาละอังกฤษพังเนี่ยจีมาละกูยืนเนี่ยพังดีมาพังไหมพังไซเดียวดีมาเชงบีดอมาดีเนี่ยลิมาจันโอรุกาซาลิชาบีโรจิลุยาดอมาพี่บาร์เร่ถ้าสุจันโอรุดีเด้งกันซาลีอุนาเลลาวเมลูเทเน่กูกรันเลดวิลไลบีโรลิจินจีเบบ้าอ่ะแกยูกูกรันลิจินเนี่ยกามาအကကယ်လေးတွေရှိရဲဆိုလဲကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်။ဒါလေးကကျွန်တော်တို့ဒီ Photoshop တွေကလုံးဝမသိသေးဘူးပေါ့နော်။အဲ့တော့လုံးဝမသိသေးတဲ့သူတယောက်ကဟို like ပြီးတော့နည်းနည်းလေးလေ့ကျင့်ပါဆိုတဲ့အတွက်နည်းနည်းတော့အကကယ်ရှိနိုင်ပါတယ်။ဒါပေမဲ့အတက်နိုင်ဆုံးတော့ကျွန်တော်ရှင်းအောင်သင်ပြပေးထားပါတယ်။ဒါလေးကိုလက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါ။မရတဲ့နေရာလေးတွေရှိရဲဆိုလဲလမ်းပြီးတော့မေးမြန်းပေးပါ။အခုဒါဆိုရင်တော့ကျွန်တော်ကဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်။